မင်္ဂလာပါ။ Okay အဲ့တော့မိတ်ဆွေကျွန်တော်တို့ဒီ video file မှာဖာလေ့လာမလဲဆိုတော့ဒါ list အကြောင်းလေ့လာအောင်ဖြစ်ပါတယ်။ List ဆိုတော့ HTML list တွေပေါ့နော်။အဲဒီ HTML list တွေပေါ့။ဒါပေမဲ့ CSS နဲ့ UI list တွေကိုဘယ်လိုပုံစံ design ထပ်ပြင်မလဲဆိုတော့အကြောင်းမိတ်ဆွေကျွန်တော်လေ့လာအောင်ဖြစ်ပါတယ်။ Okay အဲ့တော့ကျန်ခဲ့ video file မှာကျွန်တော်မိတ်ဆွေကျွန်တော်တို့ဒီ exercise လေးလုပ်ရတယ်ပေါ့နော်။အဲ့တော့မိတ်ဆွေကျွန်တော်ဒီဟာကို exercise တကယ်တော့လေ exercise က 3D ပြီးနေပြီ EXERCISE exercise 3ပေါ့နော် BASIC basics exercise 3D ပြီးနေပြီအဲဒီကောင်ကဆိုလို့ရှိရင်မိတ်ဆွေကျွန်တော် exercise 1 ဆိုတော့ဒါ1 2ပေါ့မိတ်ဆွေကျွန်တော်ပေါင်းထားတာ2ကိုပဲ1ကိုပဲမိတ်ဆွေကျွန်တော် override လုပ်လိုက်တာလေ2နဲ့1မှာဆိုလို့ရှိရင်မိတ်ဆွေကျွန်တော်အတုံးလေးပဲလုပ်တယ်ဒါ2မှာဆိုလို့ရှိရင်မိတ်ဆွေကျွန်တော်စာလေးပါထည့်ရဲ့ပေါ့နော်အဲ့တော့ဒီမှာဆိုလို့ရှိရင်နာမည်ပြန်ပေးလိုက်မယ်BASIC basics exercise 1 2ဆိုတော့ငါတို့လုပ်ပေးလိုက်မယ်ဒီလိုပုံစံလေးနော် Okay အဲ့တော့ဒီမှာဆိုလို့ရှိရင်အဲ့လိုဆိုလို့ရှိရင်မိတ်ဆွေကျွန်တော်တို့လမ်းကြောင်းမှားတော့မှာပေါ့နော်ဒီဟာကိုမိတ်ဆွေကျွန်တော် run လိုက်တဲ့အခါမှာကြတော့ Okay အဲ့ဒီကောင်တော့မဟုတ်ပေါ့ဒီကောင်ကလေးမိတ်ဆွေကျွန်တော်တို့ loss ရမရှိဘူးမရှိဘူးဆိုတော့မှားမှာပဲအဲ့ဒီကောင်ကိုပဲမိတ်ဆွေကျွန်တော် openingbrowser ဆိုပြီးတော့ပြန်နှိပ်ကြည့်လိုက်မယ်အဲ့တော့ပေါ်လာတယ်ဒါပေမဲ့နှိပ်တဲ့အခါမှာမောင်မြင်ဘာလို့ဆိုမိတ်ဆွေကျွန်တော်တို့လမ်းကြောင်းကမှားနေလို့အဲ့တော့မိတ်ဆွေကျွန်တော်ဒီလမ်းကြောင်းကိုပဲ copy ကူရပြန်ထည့်ကြည့်အောင်ပါတော့ okay နှိပ်လိုက်တော့ရပါပြီ okay ထားပါတော့အဲ့တော့မိတ်ဆွေကျွန်တော်တို့ဆိုလို့ရှိရင်ဒီကောင် index ကမရှိတော့ဘူးเนาะမိတ်ဆွေကျွန်တော် index ကိုပြန်ဖန်တီးကြည့်လိုက်မယ်index to html အစ်ကျွန်တော်တို့ဆောနာဒီ exercise 3ကိုပဲ copy ကူပြီးတော့ဒီထဲမှာထည့်လိုက်မယ်ဘာလို့ဆို okay ရေးအကုန်လုံးကရေးကြမလို့တော့လေမိတ်ဆွေကျွန်တော်တို့ဒီမှာပြန်ဖြတ်လိုက်တယ် style တွေပြန်ဖြတ်လိုက်တယ်မိတ်ဆွေကျွန်တော်ဘာမလို့တော့ဘာလို့ဆို topic edit ကိုပြန်ရောက်နေပြီမိတ်ဆွေကျွန်တော် css ရဲ့ list okay အဲ့တော့မိတ်ဆွေကျွန်တော်ဒီကောင်းကို refresh လုပ်နေပြန်ရပါပြီဒီကောင်ပြန်ပေးလိုက် okay အဲ့တော့ list မှာဆိုလို့ရှိရင်မိတ်ဆွေကျွန်တော်တို့ဘာရှိလဲဆိုတော့ ul ရှိရဲ့နောက်တစ်ခုကပါရှိလဲဆိုတော့ message ကျွန်တော် hr နဲ့ဆက်လိုက်မယ် ol ရှိရအဲ့ဒါလေးအသေးစိတ်မပြောတော့ပါဘူး message ကျွန်တော် hr မှာကုန်လေးလာပါ යි ul tra message ကျွန်တော် another list ဖြစ်ပါတယ် message ကျွန်တော် 1 sorry ထားပါတော့ airline t l e ရှိရလေး 1 2 3 ol tra message ကျွန်တော်တို့ order list ဖြစ်ပါတယ် item လေး airline နေလာတယ် orient oring ဒီကျွန်တော်တို့ဒီမှာ APPL Apple ဒီမှာကျတော့ LIM water MELION MI water million MELON လောက်မတည်အော်မိတ်ဆွေကျွန်တော် refresh လုပ်တော့ဒီလိုလေးရပါတယ်ပေါ့နော်ဒီမှာ list လေးတစ်ခုရလာတယ်ဒါတော့ another list ဒါတော့ other list အဲ့ဒါကိုမိတ်ဆွေကျွန်တော်ဘယ်လိုပုံစံ design ပြင်မလဲဆိုတော့မိတ်ဆွေကျွန်တော်လေ့လာမယ်မိတ်ဆွေကျွန်တော်တို့ရဲ့မိတ်ဆွေကျွန်တော်တို့ဒါ UL မှာဆိုလို့ရှိရင် list type ပေးလို့ရတယ်မိတ်ဆွေကျွန်တော်တို့ဒီမှာဆိုလို့ရှိရင် HTML attributes ကိုလေးပေးပြီးတော့မိတ်ဆွေကျွန်တော်တုံးပြရလေး type ဒါ HTML attributes အဲထားတော့ဒီဒါတော့ UL မှာဆိုလို့ရှိရင် variable ရှိလဲဆိုတော့ဒီ cycle ရောပါ냐ရောရှိလဲ sq uar cycle လောလောဆယ်မှာကျတော့သူက default အနေနဲ့ကျတော့အသုံးပေါ်လာရယ် or sql ပြောရတဲ့မိတ်ဆွေကျွန်တော်ဒီလိုလေးရလာရယ်ပေါ့နော်လေးတောင်းလေးရလာရယ်ပေါ့နော်ပြီးတော့မိတ်ဆွေကျွန်တော် disk disk ကတော့ပုံမှန်တိုင်းသူကမဲအောင်ပေါ့နော်အတုံးလေးအရောမိတ်ဆွေ CI RCLE cycle ဆိုလို့ရှိရင်မိတ်ဆွေကျွန်တော် online လေးပေါ်လာတယ်ပေါ့အဲ့လိုပေါ့နော်အဲ့တော့ဒီတစ်ခါကျတော့မိတ်ဆွေကျွန်တော်ဒီ HTML ကိုမသုံးမနဲ့မိတ်ဆွေကျွန်တော် CSS နဲ့ရေးလို့ရတယ်လို့ပြောထားရနော်ဟာဒီမှာပဲအဲ့တိုင်ဒီမှာလေးအဲ့တိုင်မိတ်ဆွေကျွန်တော် type ကိုမိတ်ဆွေကျွန်တော် AAG နဲ့ထားရဆိုလို့ရှိရင်အကြီးစားတွေပေါ်လာတယ်မိတ်ဆွေကျွန်တော် AAT နဲ့ဆိုလို့ရှိရင်အသေးစားတွေပေါ်လာတယ်မိတ်ဆွေကျွန်တော်I လို့ထားရဆိုလို့ရှိရင်ဒါရောမကနဲ့ I ပေါ်လာတယ်အကြီးရထားအကြီးနဲ့ထားရဆိုလို့ရှိရင်အကြီးပေါ်လာတယ်ဒါဆိုလို့ရှိရင်အကုန်လုံးကပါလဲဆိုတော့ HTML attributes နဲ့ရေးရဒါပေမဲ့မိတ်ဆွေကျွန်တော် HTML attributes တခုနဲ့ရေးလို့ရလားဆိုတော့မဟုတ်ပါဘူးမိတ်ဆွေကျွန်တော်ဘာနဲ့လဲရေးလို့ရဆိုတော့ CSS နဲ့ရေးလို့ရပါတယ်ခင်ဗျာအဲ့တော့မိတ်ဆွေကျွန်တော်တို့ UL ဆိုပြီးတော့မိတ်ဆွေကျွန်တော် UL ကို style ပြင်တော့မယ် UL မပါဘူးနော်အ UL မှာဆိုလို့ရှိရင်ဒီနဲ့ဘာပေးလို့ရလဲဆိုတော့ non cycle square ဘာလို့ဒီမှာ default အနေနဲ့ဒီလိုပါနေ UL မှာမိတ်ဆွေကျွန်တော်အဲ့ဒါကိုအဲ့ဒါကြာ list time ပေါ့နော် list time လာဟလာမိတ်ဆွေကျွန်တော် list time type list time type ကိုအဲ့ဒါမိတ်ဆွေကျွန်တော် null လို့ထိုက်ကြည့်လိုက်မယ် null ဆိုလို့ရှိရင်မိတ်ဆွေကျွန်တော် data ပေါ်လာတော့မှာပေါ့မိတ်ဆွေကျွန်တော် refresh လုပ်တော့မပေါ်လာတော့
list တိုင်းတိုက်ကိုမိတ်ဆွေကျွန်တော် cycle လို့ထားရဆိုလို့ရှိရင်အဲ့မိတ်ဆွေကျွန်တော်ဒီလိုလေးရလာအဲ့မိတ်ဆွေကျွန်တော် squ ai sqr ဆိုလို့ရှိရင်ဒီလိုလေးရလာအတူတူပဲနော်အဲ့ဒါကြောင့် session လေးပေးလို့ရတယ်လို့ html လေးပေးလို့ရတယ်ဆိုတော့မိတ်ဆွေကျွန်တော်တီးထားတယ် ol ol မှာဆိုလို့ရှိရင်ဘာရှိလဲဆိုတော့ non chia lower alpha upper alpha မိတ်ဆွေကျွန်တော်တို့ html attributes နေနဲ့ကြတော့ a တွေ a ကြီးစားတွေ i တွေ i ကြီးစားတွေတွားရဒီမှာကြတော့အဲ့လိုမဟုတ်တော့တဲ့မိတ်ဆွေကျွန်တော်စာသားလေးနဲ့ရေးရမယ်တဲ့ okay အဲ့တော့မိတ်ဆွေကျွန်တော်အဲ့ဒါကြောင့် align or ul တရားကြတော့ well ဒါမဲ့ attributes တရားအတူတူပဲ list time type မိတ်ဆွေကျွန်တော် none လို့ထားလိုက်လို့ရှင် none လို့ထားလိုက်လို့ရှင်ဒီကောင်လည်းဘာမှမပေါ်တော့မိတ်ဆွေကျွန်တော် refresh လုပ်တော့မပေါ်တော့အဲ့တော့ none လို့မထားဘဲမိတ်ဆွေကျွန်တော် opp upper alpha ဆိုလို့ရှင် a ကြီးစားရင်လည်းပေါ်တယ်မိတ်ဆွေကျွန်တော်တို့ lower alpha ဆိုလို့ရှင်ဘာပေါ်မလဲဆိုတော့ lower alpha ဆိုလို့ရှင် a သေးစားရင်လည်းပေါ်တယ်ဟဲ့နော်မိတ်ဆွေကျွန်တော်အဲ့လိုကိုကြိုက်လို့တတ်မှတ်လို့ရတယ်ပြီးတော့ lower roman upper roman လေးရှိတယ်အဲရောမဇလုံးနဲ့အဲကနန်းနဲ့ပေါ်လာတယ်ပေါ့နော်အဲဒီ lower roman မိတ်ဆွေကျွန်တော် lower roman ဆိုလို့ရှိရင်ဒီလိုလေးပေါ်လာတယ် i အသေးနဲ့ပေါ့နော်မိတ်ဆွေကျွန်တော်အဲ lower roman ရှိလို့ upp ရ upper roman လေးရှိပါတယ် refresh လုပ်တော့ဒီလိုလေးရလာအဲ့တော့ list style type လို့ခေါ်ရမိတ်ဆွေကျွန်တော်ဒီ list stylestyle type style ရဲ့အမျိုးအစား list style ရဲ့အမျိုးအစားဆိုရတဲ့ဘောပေါ့နော်မိတ်ဆွေကျွန်တော်အဲ့ဒါကိုနားလေးတင်တယ်ဒါ list style type ပြီးွား Okay နောက်တစ်ခုကဘာလဲဆိုတော့မိတ်ဆွေကျွန်တော်အဲ့ list style တွေကိုလေမိတ်ဆွေကျွန်တော်ပုံနဲ့လေးပေးလို့ရတယ်ထားပါတော့အဲ့ဒါနောက်မှပြောလိုက်မယ်ထားပါတော့ list style position ဆိုရရှိတည်ရတဲ့မိတ်ဆွေကျွန်တော် list style position list style position ကဘာလဲ list style position list style position ဆိုလို့ရှိရင်တဲ့ inside နဲ့ outside ရှိရတဲ့လောလောဆယ်မှာဆိုလို့ရှိရင်မိတ်ဆွေကျွန်တော်or inside and outside ဆိုလို့ရှိရင် loss ရာသူကဘာဖြစ်နေလဲဆိုတော့ default အနေနဲ့ကျတော့ outside ဖြစ်တယ်မိတ်ဆွေကျွန်တော်မိတ်ဆွေကျွန်တော် inside လို့ပြလို့ရှိရင် ul မိတ်ဆွေကျွန်တော်နည်းနည်းဝင်သွားရတယ်လားမိတ်ဆွေကျွန်တော်ဒီကောင်ကို list style type ကိုပြန်ပေးလိုက်မယ် list style list style ရဲ့ position ကိုဒီကောင်က outside လို့ပြလိုက်မယ် outside ကတော့ default တွေ့လားဘာမှပြောင်းလို့မရှိဘူးအဲ့တော့မိတ်ဆွေကျွန်တော်ဘာမှမပြောခင်မှာမိတ်ဆွေကျွန်တော် background color ပြေးကြည့်လိုက်မယ်ul ကို background color ပေးလို့ရတယ်လို့ပြောထားတယ်လေမိတ်ဆွေကျွန်တော်ဒီမှာ ul ကို background color ပေးလို့ရတယ်တဲ့အဲ့တော့မိတ်ဆွေကျွန်တော် ul ဆိုတဲ့ align တွေကိုဖုံးတဲ့ our element ပေါ့နော်မိတ်ဆွေကျွန်တော် background color ကိုပါပေးမလဲဆိုတော့ green လို့ပေးလိုက်မယ်လို့လေ green လို့ပေးရဆိုလို့ရှိရင်တဲ့မိတ်ဆွေကျွန်တော်ဒီမှာကြည့်ရခါမှာဒီမှာလေးရလာပြီနော်အဲ့တော့အဲ့နေရာမှာမိတ်ဆွေကျွန်တော်ဘာမှမပေးဘူးဆိုလို့ရှိရင် background or list style position က outside လို့ပြောလေမိတ်ဆွေကျွန်တော် refresh လုပ်တော့ဒီလိုလေးချိန်နေပါတော့မိတ်ဆွေကျွန်တော် inside လို့ပြောလို့ရှင်နည်းနည်းဝင်သွားတယ်ကွာအဲ့ဒါပဲကွာတာနော်မိတ်ဆွေကျွန်တော် inside လို့ပြောလိုက်တာနဲ့သူကနည်းနည်းဝင်သွားတယ်ဒီလိုလေးနော်အဲ့တော့သူကနောက်ထပ်ဘာလို့လို့ရသေးလဲဆိုတော့တဲ့ align တီးတန်းကိုပဲသူကအယောင်ရှည်လို့ရတယ်တဲ့အဲ့တော့ align တီးတန်းကိုပဲအယောင်ရှည်လိုက်မယ်နော် align တီးတန်းကိုပဲအယောင်ရှည်လိုက်မယ် align ဆိုလို့ရှင် ul ထဲကဟာပါသွားတယ် ul ထဲကဟာပါသွားတယ်ပေါ့နော်မိတ်ဆွေကျွန်တော်ဒီမှာ background color ကိုမိတ်ဆွေကျွန်တော်background color ပါထားမယ်ဆိုတော့ဒီတက်က red လို့ထားလိုက်မယ်အဲ့တော့ wall ကရော align ကရောတကူးဆုံးပါအောင်ပေါ့နော် refresh လုပ်တော့ဒီမှာသူအနေအောင်ဖြစ်သွားတယ်တလားအနေအောင်ဖြစ်သွားတယ်သူ့ကိုမိတ်ဆွေကျွန်တော် border ကန်လိုက်မယ်အော် border ထိလိုက်မယ်ဆိုတော့ align ဒီ border ကြတော့မိတ်ဆွေကျွန်တော် view လို့ထားလိုက်မယ်မိတ်ဆွေကျွန်တော် refresh လုပ်တော့ဒီမှာ view လေးရတယ်မိတ်ဆွေကိုကျွန်တော်ပြနေလကားပေါ့နော်ကျွန်တော်ကဘာလဲဆိုတော့ဒီ inside နဲ့ outside ကိုပြကျွန်တော် inside ဆိုလို့ရှိရင်မိတ်ဆွေကျွန်တော်ဒီဟာလေးတွေอ่ะပေါ့เนาะ align ဒါ align ကိုကြတော့မိတ်ဆွေကျွန်တော်ဗာပေးရလေဆိုတော့ align ကိုအရင်ကို red ပေးနေရလေဒါ align တခုလုံးဒါ ul เนาะ ul ul ကအပြင်ပါပေါ့အဲ့တော့မိတ်ဆွေကျွန်တော် align ကိုအရင်ပေးတော့ ul ကိုမိတ်ဆွေကျွန်တော် override လုပ်ပေးလိုက်တာအဲ့တော့မိတ်ဆွေကျွန်တော် outside မှာ default နေနေကြတော့ outside တယ်မိတ်ဆွေကျွန်တော် outside လို့ထားလို့ရှင်ဒီမှာကြည့်လိုက်အဲ့ဒီ align ရဲ့ဒီ tight list တိုင်း tight လေးတွေအပြင်ရောက်နေပါเนาะမိတ်ဆွေကျွန်တော်ဒီ align ရဲ့အပြင်ရောက်နေမိတ်ဆွေကျွန်တော်အဲ့ဒါကို inside လို့ထားလို့ရှင်သူအထက်မှာအကုန်လုံးရောက်သွားတယ်ဒါ align ရဲ့အတွင်းထိမှရောက်တယ်အဲ့ဒါပြောကြရအောင်နော်အဲ့တော့မိတ်ဆွေကျွန်တော် ul ကို background color ပေးလို့ရတယ် list style type cost square ပေးရတယ် list style type တွေကြာ align မှာလေးပေးလို့ရတယ်မပေးလို့ရတယ်နားထားမယ်ဆိုလို့ရှိရင်မိတ်ဆွေကျွန်တော်တို့ဒီမှာ list style type ကိုနားဆိုလို့ရှိရင်မိတ်ဆွေကျွန်တော်ဘာမှမမြင်ရတော့ဒါ list style type မရှိဘူးနော်အဲ့တော့မိတ်ဆွေကျွန်တော် border တွေလေးပေးလို့ရတယ်ဒါတော့ကိုကြိုက်သလိုပေးလို့ရတယ်ပေါ့နော် list style list style position ကြာတော့ outside inside နှစ်ခုပဲရှိရယ် okay အဲ့တော့မိတ်ဆွေကျွန်တော်တို့ဒါတွေအကုန်လုံးနားလေပါတယ် list style position ဆိုလို့ရှိရင် align ရဲ့အပြင်မှာ list style type ကိုထည့်တာပေါ့နော် outside ဆိုလို့ရှိရင် inside ဆိုလို့ရှိရင်အထည့်မှာထည့်တာ default ကတော့ outside ပေါ့နော်အဲ့တော့ shorthand အနေနဲ့လေးမိတ်ဆွေကျွန်တော် list style list style ဟို list style ဆိုပြီးတော့မိတ်ဆွေကျွန်တော် shorthand နဲ့လေးရေးလို့ရတယ်အဲ့မိတ်ဆွေကျွန်တော် cycle ရဲ့ inside ရဲ့အဲ့လို shorthand အနေနဲ့လေးရေးလို့ရတယ် list style type တွေဘာညာရေးစရာမလိုပေါ့နော်ဒါမိတ်ဆွေကျွန်တော်ဒီမှာဟိုထားတော့ဒီမှာပေါ့နော်အဲ ul မှာဆိုလို့ရှိရင်ဒီနှစ်ခုကို
ဒီ list တိုင်းနဲ့ position ကိုပြန်ဖြတ်လိုက်မယ် message ကျွန်တော် refresh လုပ်တော့ message ကျွန်တော်ဒီလိုလေးရလာတယ် အဲ့တော့ဒီမှာဆိုလို့ရှိရင် list တိုင်း ဆိုပြီးတော့ပေးလို့ရတယ် ဒီခါလေး အဲ့တော့နားလို့ပေးလိုက်မယ် refresh လုပ်တော့ name ဖြစ်နေ position ကို insert ပေးလိုက်မယ် message ကျွန်တော်အထည်ဝင်နေ okay ရော message ကျွန်တော်နောက်တစ်ခုပါပေးလို့ရလဲဆိုတော့ ပါကြင်တဲ့လဲ insert ဟုတ်တယ်လေတူတူပဲနော် okay ဒီကောင်ကိုနားလုံးမပေးနဲ့ cycle လို့ပေးကြအောင် ပါဆိုအထည်မှာဝင်လာမဝင်လာဆိုတာမြင်လို့ရတာပေါ့ အဲ့ဒါကြောင့် refresh လုပ်တော့ဒါအထည်ဝင်သွားရဆိုတာတည်တာတယ် အဲ့တော့ဒီကောင်ကို outside လို့ပြန်ရေးကြည့်လိုက်မယ် default အနေနဲ့ default လေး outside ပါပဲ ဒါအပြင်ရောက်သွားတယ် okay အားလုံးပဲနားလည်မှာလို့ကျွန်တော်မျှော်လင့်ပါတယ် ဒါ list တွေကိုအလိုကိုယ်ကိုယ်ကြိုက်လို့ပြင်လို့ရရပါတော့ message ကျွန်တော် message ကျွန်တော်ကမပေးချင်ဘူးဆိုလို့ရှိရင် message ကျွန်တော်နားလို့ပြလိုက်ပေါ့ ပြီးရောနော် အဲ့တော့ message ကျွန်တော် list မပေးချင်ဘူးဆိုလို့ရှိရင် list type ကိုမပေးချင်ဘူးဆိုလို့ရှိရင်ပြောတာ နော် okay အဲ့တော့ make sure ကျွန်တော်တို့ဒီ ol ကိုတော့တစ်ချက်လောက်ကျွန်တော်ပြန်ဖြတ်လိုက်မယ် ပါဆိုကြည်ရတာနည်းနည်းများနေလို့ခံစားလို့နော် make sure ကျွန်တော် refresh လုပ်တော့ align တခုရလာတယ် make sure ကျွန်တော် အရာကိုတစ်ချက်လောက်ပေးမလားဆိုတော့ ပြန် ပေးထားလိုက်မယ် အရာကိုပေးထားလိုက်မယ် green လို့ပေးထားရမှာနော် ဒီကောင်ကိုကြတော့ make sure ကျွန်တော် ဒီကောင်ကိုကြတော့ red လို့ပေးထားရ red လို့မလှအောင် make sure ကျွန်တော် ဘယ်လိုပေးမလဲဆိုတော့ဟို white လေးမဟုတ်ပါဘူး gray လို့ပေးလိုက်မယ် gray ဆိုလို့ရှိရင်ဒီအောင်လေးပေါ့ m1 ဆိုပြီးတော့ပေါ်တယ် အဲ့တော့စာသားတွေကိုရောင်ရှေ့ကျင်တယ်ဆိုလို့ရှိရင် အဲ့ align ထဲမှာပဲ message ကျွန်တော်တို့ blue shade white ဆိုပြီးတော့ရေးကြည့်လိုက် ကြရမလားဆိုတော့ရတယ်နော် မ white okay အဲ့တော့ message ကျွန်တော်တို့လေအခုဆိုလို့ရှိရင်ဒီ list တိုင်း ထားတော့ဒီကောင်လေး message ကျွန်တော်ဒီလိုထားလိုက်မယ် ဒီ list တိုင်း list တိုင်း type ကို make sure ကျွန်တော် tower square လို့ထားရဆိုလို့ရှိရင်ဒီလိုလေးပေါ်လာတယ်ကျွန်တော်အခုဆိုလို့ရှိရင်အဲ့လိုမထားချင်တော့ပုံလေးပဲထည့်ချင်တယ်ပုံကိုထည့်လို့ရတယ်လေး make sure ကျွန်တော်မ list တိုင်း image ဆိုပြီးတော့ယူသုံးလို့ရတယ်တဲ့ make sure ကျွန်တော် အဲ့တော့ list တိုင်း list တိုင်း type မဟုတ်ဘဲ list တိုင်း html style image ဖြစ်သွားပြီ အဲ့တော့ make sure ကျွန်တော်ဒီ square မလိုတော့ အဲ့တော့ဒီမှာဆိုလို့ရှိရင် url တခုလာပေးရမယ် ဒီ url မှာ make sure ကျွန်တော် ထည့်ချင်တဲ့ image ကိုထည့်လိုက်တယ် make sure ကျွန်တော် images ရှိရယ် အဲ့ images ထဲမှာပါ make sure ကျွန်တော် doc2 ကိုပေးကြည့်လိုက်မယ် အဲ့တော့ make sure ကျွန်တော်ဗာပြဿနာတွေ့မလဲဆိုတော့ ပုံကအရင်ကြီးနေရယ် make sure ကျွန်တော်တို့ဒီမှာ refresh လုပ်တော့ ပုံကအရင်ကြီးနေရယ် ဒီမှာတလာ ဖြီးတော့ရှိရယ်ကွာ ပုံကကြီးနေရယ် အဲ့တော့ make sure ကျွန်တော်ပုံသေးသေးလေးပဲ down ဝါမှာဖြစ်ပါတယ်တဲ့ ဒီဟာတွေထည့်လို့မရဘူးတဲ့ ပြောနေတာပုံအသေးဆုံးကိုပဲ တွားပြီးတော့ down လိုက်ပါတယ် အဲ့တော့ပုံတွေကိုလေး down လုပ်ရရည်တလား icomarchive.com ကိုတွားကြည့်လိုက်ကွာ အဲ့မှာလေးပုံတွေကိုလေး ကိုယ့်အကိုအသေး site တွေအများကြီးရှိရကွာ တွားရွေးလို့ရတယ် ဒီမှာနော် အဲ့မှာ icon icon erchiv ဒါ line တော့ရှိရမှာပေါ့နော် ဒါ icon icomarchive.com မှာဆိုလို့ရှိရင်ပုံတွေကိုရိုက်လို့ရွေးလို့ရတယ် အဲ့တော့ဒီနားမှာဆိုလို့ရှိရင်ကျွန်တော် video လို့ရှာကြည့်လိုက်မယ် ကိုယ့်အကိုရှာလို့ရတယ်နော် camera video ရှာလို့ရတယ်ကျွန်တော် video video အဲ့မှာဆိုကျွန်တော်ဒီမှာ search လုပ်လိုက်တယ် search လုပ်လိုက်တော့ဒီဟာတွေကမိတ်ဆွေ internet machine မလုပ်လေးရရယ်နော် ဘာမဖြစ်ဘူး အဲ့ဒီကောင်လေးကိုပေါ့နော် ဒီကောင်လေးကိုနှိပ်လိုက်မယ်တခါ အဲ့ကောင်ကိုနှိပ်တယ်ဆိုလို့ရှင်မိတ်ဆွေကျွန်တော်ဒီမှာပုံကအကြီးထွက်လာတယ် အဲ့မှာဆိုလို့ရင် site တွေအများကြီးရွေးလို့ရတယ်ဒီမှာ download site တွေ 22 pixel ဒီမှာ 16 site ကနေရှိရယ် စာသားတွေက 16 site လေး 24 လေးရှိရယ်နော် ကိုကြိုက်လို့ရွေးလို့ရ Okay ဒီကောင်ရွေးကြည့်လိုက်မယ်ဆိုလို့ရှင်လေးရတယ် မိတ်ဆွေကျွန်တော်တစ်ချက်လောက်ဒီကောင်ကိုနှိပ်ကြည့်လိုက်မယ် နှိပ်ကြယ်ဆိုလို့ရှင်ဒီလိုပေါ်လာ တူကို လေး right click နှိပ်ပြီးတော့လေး shape ms လေး တည့်ရမလား ပုံကို message ကျွန်တော် shift တက်ဆိုလို့ ကျွန်တော် base ထဲမှာ တခါလေး တွား shift မလဲဆိုတော့ ဒီထဲမှာ message css ထဲမှာ images ထဲမှာ တခါလေး ထည့်လိုက်မယ် အဲ့ဒါကိုကျွန်တော်ကဘယ်လိုပဲပေးမလဲဆိုတော့ video camera ရဲ့ icon လို့ပဲပေးလိုက်မယ်နော် shift လိုက်တယ် shift လိုက်တော့ message ကျွန်တော်ဒီမှာ တွားကြည့်တော့ရောက်လာတယ် ဒီမှာ ဒီမှာတလား icon အဲ့တော့ဒီထဲမှာ ဘာ ထည့်မလဲဆိုတော့ ဒီ images tag က message ကျွန်တော် icon .png နော် .png ဒီမှာပါ message ကျွန်တော် အဲ့တော့ message ကျွန်တော်ဒီမှာ refresh လာလို့တော့ ဒီလေးရလာ အဲ့တော့ message ကျွန်တော် အယောင်လေး ပါညာ အကုန်လုံး ပြန်ပေးလိုက်မယ် ကြည့်လို့မကောင်းပါဘူး တော့ ကြည့်လို့မကောင်းဘူး message ကျွန်တော်တို့ အယောင် ဖေးလိုက်တယ် refresh လုပ်တော့ ဒီလိုလေးရလာ ဟိုကေ ဒီကောင်လည်း အယောင် ဖေးလိုက်မယ် white ဖြစ်နေလို့ နော် ဒီမှာ နော် ဒီမှာ ရလာ ဒါပေမဲ့ ဒီကောင်က 24 ဖြစ်နေ ဒီကောင်လေးက site ကငင်နေတော့လေး message ကျွန်တော် အဲ့ကောင်ကိုလေး font size ကငင်နေ message ကျွန်တော်ရလာတဲ့ကောင်က 24 pixel ဖြစ်နေလေ ဘာလို့တိနိုင်လဲဆိုတော့ message ကျွန်တော်ဒီမှာ message ကျွန်တော် down တာ 24 pixel down တာ ဒီမှာ ပြန်သွားကြည့်လိုက် ဒီမှာလေး 24 pixel သွားပြထားတယ် 24 pixel အဲ့တော့ message ကျွန်တော် font size ကိုလေး 24 pixel သွားထားလိုက်ပေါ့ဆိုလို့ရှိရင် အကုန်လုံးပေါ့နော် font size လို့ပြောကြရအောင် အကုန်ပါပါရယ်နော် message ကျွန်တော် ဒီကျွန်တော် refresh လုပ်တော့ဒီမှာ 24 pixel
မရသေးဘူးကွာအဲ့တော့ font size ကိုနှစ်ခုစလုံးနဲ့ညီပါအောင်ဒါ25 pixel လောက်ပေးလိုက်ဟင်မညီဘူးဟင်30 pixels လို့ရှိရင်တော့နည်းနည်းညီလာတယ်သူက24ထပ်တောင်မှကျော်တယ်ပုံမှန်ပြလို့ရှိရင်တော့50ဆိုလို့ရှိရင်ပုံညီသွားတယ်နော်ဒီလိုလေးပေါ့ message ကျွန်တော်ညီသွားတယ်နော်အဲ့တော့မိတ်ဆွေကျွန်တော်တို့ down တဲ့အခါမှာဆိုလို့ရှိရင်အဲ့လိုဆိုလို့ရှိရင် 24 မတောင်းပါနဲ့အဲ 26 16ကို down လိုက်နော်မိတ်ဆွေကျွန်တော် font size တည်းရဲ့ဟို default က16ပဲအဲ့တော့မိတ်ဆွေကျွန်တော်ဒီကောင်ပြန် down လိုက်မယ်မိတ်ဆွေကျွန်တော်2ကိုနာမည်ရော icon 2လို့ပေးလိုက်မယ် icon 1 icon 2 icon 2ကျွန်တော်ပြန်ပေးလိုက်တော့မယ်ဒီကောင် icon 2ကိုပဲပြန်ခေါ်လိုက်မယ်မိတ်ဆွေကျွန်တော် icon2.png နော်ဒီမှာ icon 2ရောက်လာတော့ icon 2 icon က coin ဖြစ်နေအဲ့မိတ်ဆွေကျွန်တော်ဒီမှာတစ်ချက်လောက် icon 1 icon 2ဆိုပြပြောင်းလိုက်အဲ့မိတ်ဆွေကျွန်တော်ဒီမှာ refresh လုပ်တော့ရပါတယ်နော်အဲ့တော့ align ထဲမှာ font size ပေးရကွာအဲ့တော့ align ထဲမှာ font size ပေးရဆိုရင်မိတ်ဆွေကျွန်တော်စာသားတစ်ခုပဲ effect ဖြစ်တယ်ဒါအဲ့တော့မိတ်ဆွေကျွန်တော် url တစ်ခုလုံးမှာပေးကြည့်လိုက်ရအောင် okay font size 20 50အများရဲအရောမိတ်ဆွေကျွန်တော် 20 pixel လို့ပေးလိုက်မယ် okay မှန်ပါရဲ့နော်အဲဒီမှာလေးပေးလို့ရရပါတော့ url မပေးရဆိုရင်အကုန်လုံးခြုံသွားပါတော့ align မှာလေးပေးလို့ရပါတယ်ဘာလို့ဆိုစာရဲ align ထဲမှာပဲရှိရလေကိုကြိုက်တယ်လို့ whatever you like ဒီလိုလေးပေါ့ 25 pixel ဆိုရင်အဲ့လိုလေးရလာအရောမိတ်ဆွေဒါလေးဒါရီများလာတယ်လေအဲ့လိုလေးပေါ်လာတယ်လေပေါ့အဲ့တော့ကိုယ့်အကူ custom ပုံလေးရဲ့အဲ့လိုထည့်လို့ရတယ်လို့ပြောချင်တယ်နော်မိတ်ဆွေကျွန်တော်ဒီလိုလေးပေါ့နော်မြန်ပူမှာပါအဲ့လိုလေးမဟုတ်လို့ရှင်မိတ်ဆွေကျွန်တော်ပုံမှန်တိုင်းဆိုလို့ရှင်အားရမှာမရှိရနော်ပုံထင်းမှာပဲမိတ်ဆွေကျွန်တော်ပုံလိုက်တာပေါ့ကွာโอเคအားလုံးပဲ see you ပါနောက်ထပ် video file မှာမိတ်ဆွေကျွန်တော်နောက်ထပ်တွေ့မယ်ပေါ့နော်ဒီ video file ကဒီမှာပဲရက်မယ်